ိုက်ကော်မာတာမကတပြည်နယ်လုံးမှာစစ်ကောင်စီရဲ့အုပ်ချုပ်မှုရန်နေရာလေပတ်မှုကရပ်ဆိုင်သွားပြီလို့ဂရီနီပြည်ကြားကာလအတိုင်ပင်ခံကောင်စီနဲ့ဂရီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC တာဝန်ရှိသူတွေကပြောပါတယ်။နိုဝင်ဘာလ17ရက်နေ့ကစတင်လိုက်တဲ့တလီလုံးစစ်စင်ရေးမှာနိုဝင်ဘာလ29ရက်နေ့အချိန်ထိမြေပြင်မှာတိုက်ပွဲတွေပြင်းထန်နေတယ်လို့အခုစစ်စင်ရေးမတိုင်ခင်ကလေပတ်နေတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးတွေအားလုံးရပ်တန့်သွားပြီလို့ဆိုကြပါတယ်။မျိုးတော်လိုက်ကော်မာတာမကပဲတပည်နယ်လုံးအတိုင်းတာနဲ့စစ်ကောင်စီရဲ့အုပ်ချုပ်မှုရန်နေရာလေပတ်မှုရပ်ဆိုင်သွားတာဖြစ်တယ်လို့ဂရီနီပြည်ကြားကာလအတိုင်ပင်ခံကောင်စီ KSCC ရဲ့ဥက္ကဋ္ဌဦးအောင်ဆန်းမြင့်ကပြောပါတယ်။ဦးအောင်ဆန်းမြင့်ကိုဆက်သွယ်မေးမြန်းထားတာတခုကိုအရင်ဆုံးနားထောင်ကြည့်ရအောင်ပါ။ဒီလောလောဆယ်ကကျွန်တော်အလုပ်ကြည့်ကြတဲ့အတိုင်းပဲလေကျွန်တော်ဒီလေကောလေကောတော့ဝိုင်းမလေကောညတော့ဝိုင်းမှာပေါ့နော်ကျွန်တော်ဒီတိုက်ပွဲတွေဖြစ်နေတာလေဆိုတော့သူတို့ရဲ့အုပ်ချုပ်ရေးရန်တရားကတော့ဘာမှရှိတော့လေနော်ဘာမှဆိုတော့ကျွန်တော်ဒီလေကောတဝိုင်းကနေလွယ်ကောဘာမှမရှိတော့ဘူးနော်လေကောမျိုးတွေကနေလွယ်ပြီးမှဆိုတော့ကျွန်တော်အပြင်မှာလည်းကျွန်တော်တို့ကဒီ IEC ဆိုပြီးမှကျွန်တော်အုပ်ချုပ်ရေးကိစ္စတရားစီရင်ခံတာတွေကျွန်တော်လုပ်ပြီးမှကောင်းတဲ့ပေါ်နေရရှိရလို့နော်ဆိုတော့အခုကလည်းလွယ်ကောကိုယ်ကြီးစားကြတာသူတို့ရဲ့အုပ်ချုပ်ရန်တရားဘာမှမလုပ်ဟုတ်ကဲ့ဒါဆိုရင်ဒီကရီနီတပီနယ်လုံးကဒီစစ်ကောင်စီရဲ့ရန်တရားလက်ပတ်မှုရဆိုင်သွားပြီလို့ပြောနိုင်လားခင်ဗျာဟာအဲ့ဒီသဘောတော့ရှိတယ်လို့ပြောနိုင်တယ်လို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုလို့ရှိရင်အခုကစစ်ကဒါတော့ဟိုဘက်ကဒါပေါ့နော်ကျွန်တော်အလုံးပေါ့ကျွန်တော်တို့ဒီရှိတဲ့မြို့နယ်တွေကိုကြည့်လိုက်ပါဆိုတော့ကျွန်တော်တို့ဒီမော့ဆုံနဲ့ဖြူစုကြားမှာလဲကျွန်တော်တို့ကဒါတိုက်ပွဲတွေကဖြစ်နေတယ်။နောက်ပြီးမှကျွန်တော်တို့ဒီမိုးပြေလေကောကြားထဲမှာလဲဖြစ်နေတယ်။နောက်တော့အခုလေကောမြို့ထဲမှာလဲဖြစ်နေတယ်ပေါ့နော်။ဖြစ်နေတော့သူတို့ရဲ့အုပ်ချုပ်ရေးအနေနဲ့ကတော့တော်တော်လေးတော့ကြာပါပြီ။အခုတိုက်ပွဲလေကောမြို့ကိုတိုက်မှာတော့မဟုတ်ဘူးလေနော်။ဆိုတော့ဒါကြောင့်လဲဆိုကျွန်တော်တို့ကဒီအေရီးယားရဲ့ကျွန်တော်တို့ဒီ65ရာခိုင်နှုန်းကျော်ကကျွန်တော်တို့ကငဘူတွေကဆုံးမထားပြီးလာဖြစ်တယ်။ဆိုတော့စစ်ကောင်စီကအခုလက်ရှိဒီမြို့ထဲမှာရှိတဲ့သူတို့ရဲ့တပ်ရင်းတွေထဲမှာလည်းရှိရတာဖြစ်တယ်။ဆိုတော့သူတို့ရဲ့အဓိကအုပ်ချုပ်ရေးဥပဒေကြီးတရားစီရင်လုပ်ငန်းတွေကဘာမှဟိုကပေါ့နော်အကောင့်တွေဖော်လို့မရတော့ဘူးဆိုတော့ဒီမြို့တွင်းလေးလောက်မှာပဲဒါကဟိုကပေါ့ဒီလည်းလည်းမရှိတဲ့အပြစ်မဲ့တဲ့ပြည်သူလူထုအပေါ်မှာပဲအနေချင်းတက်ရောက်နေတာဖြစ်တယ်။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကအဓိကကသူရဲ့အုပ်ချုပ်ရေးလမ်းနေရာတွေလုံးဝပေါ့နော်ဟိုမရှိတော့အောင်ဆိုမှရေချက်နေပဲကျွန်တော်တို့အခုလိုမျိုးဆစ်ဆင်းရင်းလုပ်နေရတာဖြစ်တာပေါ့။အဲ့ဒါလေးပါ။ဟုတ်ကဲ့ဗျာဒီစစ်ကောင်စီရဲ့အုပ်ချုပ်ရေးမရှိတော့ဘူးဆိုတဲ့တပြိုင်တည်းပေါ့လေဆရာတို့အနေနဲ့ရောဒီအုပ်ချုပ်ရေးအပိုင်းမှာကဒီဘယ်လိုများလှုပ်ဆောင်ဖို့ရှိပါသလဲခင်ဗျာ။ကိုကျွန်တော်တို့ KSCC ရဲ့အောက်မှာကျွန်တော်တို့ဒီဥရီပြောပါလေဂျာကာလာလွတ်တော်နောက်ပြီးမှဂျာကာလာအုပ်ချုပ်ရေးကောင်စီနောက်ပြီးမှကျွန်တော်တို့တရားရုံးနေပေါ့နော်တရားရုံးနေဆိုမှကြာမြင့်နယ်တရားရုံးနေဆိုမှကျွန်တော်တို့တိစောက်ထားပြီးဖြစ်တယ်လေဆိုတော့ကျွန်တော်တို့ဂျာကာလာအုပ်ချုပ်ရေးကောင်စီမှာလည်းကျွန်တော်တို့ဌာနဆိုင်ရာကိုကျွန်တော်တို့6ခုကျွန်တော်ဖွဲ့စည်းထားပြီးဖြစ်တယ်လေဆိုတော့ပညာရေးဌာနကျမ်းမာရေးဌာနဒါလူသားချင်းစာနာထောက်ထားရေးနဲ့တည်းပြန်လဲထူထောင်ရေးဌာနနောက်ပြီးမှကျွန်တော်တို့ဒီအမျိုးသမီးနဲ့ကလေးသူငယ်ဌာနပေါ့နော်နောက်ပြီးမှကျွန်တော်စီမံခန့်ခွဲရေးနဲ့ဘာသာရေးနဲ့ကျွန်တော်တို့ဒီအခွန်အောက်ခံဌာနစတေးဌာနဆိုမှအဲ့လိုဌာန6ခုကျွန်တော်တို့ကဖွဲ့စည်းထားပြီးအတွက်ကျွန်တော်တို့ကတော့ဒါကိုကောင်တယ်ပေါ်နေတာပဲဖြစ်တယ်ပေါ့နော်ဆိုတော့စစ်ကောင်စီတုတ်ကြပြီးကောင်လဲကျွန်တော်တို့ရဲ့IEC အုပ်ချုပ်ရေးကဆက်လက်ပြီးမှအကောင့်တွေပေါ်သွားရုံနဲ့ရှိတာပေါ့နော်ဒါကတော့ဘာမှပြဿနာမရှိဘူးလို့ကျွန်တော်ထင်ပါတယ်တလီလုံးစစ်စင်ရေးဟာဆက်လက်ပြင်းထန်နေပြီးလွိုက်ကော်မြို့အတွင်းမှာရှိတဲ့ဌာနဆိုင်ရာရုံးတွေအားလုံးနှိပါရက်ဆိုင်ကုန်ပြီလို့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွင်းရေးမှူးနှစ်ဦးပညာကဆက်ပြောပါတယ်လောဝါကိုရန်ရရမရှိတော့စစ်တပ်ကနေပဲတကယ်ကိုစစ်မြေပြင်တက္ကုံပုံစံမျိုးပဲလက်ကောမျိုးကိုစီမံနေတာဖြစ်ပါတယ်လက်ကောမျိုးအစစ်စစ်ရက်ကွက်စစ်စစ်မှာကျွန်တော်တို့သူတရတလောက်သူတို့ကနေဒီကတုတ်ချင်းနေတူးတာပဲနောက်ဘန်ဂါဒီတိဆောက်တာတွေအဲ့ဒီမျိုးပုံစံကဂျီကာဥစားထားပြီးတော့မှကျွန်တော်တို့ဒီအဆောက်အဦတွေမှာကျွန်တော်တို့ဟိုအခိုင်အမာဟိုနော်ဒီဟိုသက်ဆွဲထားတယ်ဆိုတာကိုကျွန်တော်တို့သိရှိရပါတယ်IEC အထွေထွေအတွင်းရေးမှူးခုပလူတဲ့ကလည်းပြည်နယ်ရဲ့မြို့တော်ဖြစ်တဲ့လွိုက်ကော်မြို့ကစစ်စုံဖြစ်သွားပြီးနောက်အခုလိုမျိုးစစ်တပ်ရဲ့အုပ်ချုပ်မှုရန်နေရာကအစရပ်တန့်သွားတာဖြစ်တယ်လို့ပြောပါဗျ။အ
ကုလရှိလွယ်ကောမြို့ထဲမှာကတော့ဟုတ်တယ်ဒီစစ်ကောင်စီအုပ်ချုပ်ရန်ကြားကတော့ဟိုရပ်တန့်နေပြီလို့ပြောလို့ရတယ်ဗောနော်အာအဓိကကတော့တိုက်ပွဲတွေဖြစ်နေတယ်နောက်ဟိုမြို့ကလည်းစစ်စုံပုံစံမျိုးဖြစ်သွားပြီလေဒါကြောင့်အုပ်ချုပ်ရန်ကြားဒီစစ်ကောင်စီအုပ်ချုပ်ရန်ကြားတော့လွယ်ကောမြို့မှာတော့မရှိတော့တဲ့အနေအထားမျိုးတော့ဖြစ်နေတယ်ဗောနော်မြို့တော်လွိုက်ကောမှာရှိနေတဲ့စစ်ကောင်စီရဲ့လက်အောက်ခံဌာနဆိုင်ရာအသီးသီးကဝန်ထမ်းအများစုဟာလက်ရှိမှာတော့စစ်ဘေးရှောင်တွေဖြစ်ကုန်ကြပြီလို့ဆိုပါရယ်လွိုက်ကောမြို့ကဌာနဆိုင်ရာရုံးတွေအားလုံးမှာလည်းဘယ်သူမှမရှိတော့ဘူးလို့လွိုက်ကောမြို့ခံတယောက်ကအခုလိုမျိုးပြောပါရယ်ကျောင်းတော့ပိတ်သွားပြီရေကမပိတ်လို့မရပါဘူးဒီမှမသွားတော့ဒီမှလို့ရေတော့လက်ရှိမှာတော့ဂရနီပီရဲ့မြို့တော်လွိုက်ကောအပါဝင်မြို့နယ်ခုနှစ်မြို့နယ်ဖြစ်တဲ့ဒီမော့ဆိုဖရူဆိုဘောလကဲဖာဆောင်မဲဆက်နဲ့ရှာရောမြို့နယ်တွေထဲမှာဂရနီတော်လန်ရေးပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်အဲ့ဒီတိုက်ပွဲတွေထဲမှာတော့စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုလေကြောင်းပစ်ခတ်မှုတွေအပြင်လမ်းသွာလမ်းလာပြည်သူတွေပစ်ခတ်ခံရမှုကြောင့်အရတားပြည်သူအယောက်80ကျော်သေဆုံးမှုရှိနေတယ်လို့ပြည်မှာအကူအညီကယ်ဆယ်ရေးလှုပ်ဆောင်နေသူတွေကပြောပါရယ်ဒါအပြင်လွိုက်ကော်မြို့ထဲမှာကြံနေသေးတဲ့ပြည်သူတွေကိုလည်းကာကွယ်ရေးတပ်ဖွဲ့တွေကအကူအညီကယ်ဆယ်ရေးလုပ်ငန်းတွေကိုဆက်လက်လှုပ်ဆောင်နေကြပါရယ်ရှင်အခုနားဆင်ခဲ့ကြတာကတော့ခရီနီပြည်လွိုက်ကော်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြားတဲ့ပြည်내တစ်ခုလုံးမှာစစ်ကောင်စီရဲ့အုပ်ချုပ်မှုရန်နေရာလဲပတ်မှုရပ်ဆိုင်းသွားတဲ့အကြောင်းကိုနားဆင်ခဲ့ကြရတာပါကျွန်တော်တို့သတင်းနဲ့မီဒီယာကွင်းသတင်းဌာနရဲ့ podcast အစီအစဉ်ကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်ကျွန်မအာမီပါ